ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ຫນွေဦးတော်လှန်ရေးကိုတရုတ်ကြီးကလာစားနေပြီနဲ့ຫນွေဦးတို့ဘာတွေဆက်လုပ်ကြမလဲစသည်ပြောပြပါပြီတဲ့အလူမြတ်ကျော်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်တတိယနေ့2024ခုနှစ်လူမြတ်ကျော်ရဲ့ညာခင်ပိုင်းတင်ဆက်မှုမှာကျေးဇူးပါဒီနေ့ညမှာတော့စီရင်နိုင်ငံရေးဆိုင်ရာတုံ့တက်ချက်များနဲ့6လတတန်းတူပြီးစစ်ဝိဆုံနဲ့ကာလုံစည်းဝေးမှာတက်ရောက်ခဲ့မင်းအောင်လှိုင်ရဲ့ပုံကြီးနောက်တစ်ချက်ကလက်ရှိရခိုင်မှာအာရခတ်တပ်တော်အင်းရဲ့မောင်းတော်မြို့သိမ်းတိုက်ပွဲလာရှုအချိန်လေးတရုတ်တန်ယုံတွေကိုကဘာအနှံ့ဆန္ဒပြနေကြပြီဆိုတဲ့ကိစ္စတတင်းလေးတင်ဆက်ပြီးမှဖြစ်ပါတယ်ဒီတင်ဆက်မှုအပြီးမှာတော့ဒီအခြေအနေနဲ့ပတ်သက်တဲ့သုံးသပ်ချက်ကိုကျွန်တော်ပြောကြမှာဖြစ်ပါတယ်ကဲစလိုက်ကြရအောင်ဒီနေ့ဆိုရင်တရုတ်တန်ယုံတွေကိုအမေရိကန်နိုင်ငံဩစတြေးလျနိုင်ငံအပါဝင် UK နိုင်ငံတွေမှာဒီနိုင်ငံတွေမှာရောက်ရှိနေတဲ့မြန်မာပြည်သူပြည်သားတွေကအုံနဲ့ကျင်းနဲ့ဆန္ဒပြနေကြပါတယ်တရုတ်တန်ယုံတရုတ်ကောင်စစ်ဝင်ရုံတရုတ်နိုင်ငံဆိုင်ရာအမေရိကန်ကုလsorry တရုတ်နိုင်ငံဆိုင်ရာကုလသမဂ္ဂကိုယ်စားလှယ်များရုံအစရှိတဲ့ရုံးတွေမှာဒီကနေ့စတင်ပြီးတော့တရုတ်နိုင်ငံဟာမြန်မာငွေဦးဒေါ်လာရေးမှဝင်ရောက်ဆွတ်ဖက်ပြီး policy ဆိုင်ရာကစားပွဲတွေမလုပ်ဘူးပွဲစားမလုပ်ဘူးဗမာဒေါ်လာရေးကပွဲစားမလုပ်ဘူးငါတို့ဒေါ်လာရေးကိုငါတို့ပြည်သူကဆုံးဖြတ်မယ်ဆိုရက်တွေးကြော်တန်နေတဲ့တရုတ်တန်ယုံတွေကိုဆန္ဒပြကြဖြစ်ပါတယ်အဲ့တော့ဒီနေရာမှာပြောစရာရှိတာကမကြခင်မှာတကဘာလုံးမှာရှိတဲ့မြန်မာနိုင်ငံသားတွေဟာကဘာအနှံ့ကတရုတ်တန်ယုံတွေကိုဆန္ဒပြပြီးတရုတ်နိုင်ငံရဲ့ဝင်ရောက်ဆွတ်ဖက်မှုစစ်ကစားမှု policy ကစားမှုတွေကိုအလိုမရှိတော့ကဘာကြီးကိုကျွန်တော်တို့ကြေညာမောင်းခတ်ကြရမှာနေပြီဆိုတော့ကအနေထိုင်မတိုက်ရင်တော့ကဘာမှာအဆက်ကွဲလိမ့်မယ်လို့တရုတ်သမ္မတရှီဂျင်ဖင်တန်ကိုကျွန်တော်ကဒီညာကနေပြောကြားလုပ်ပါတယ်အနေထိုင်တက်ဖို့လိုပါလေမြမပြည်ရေးနဲ့မြမတော်လိုင်းကြီးတဟာခမရိုးထင်တယ်လို့အကျိုးစီးပွားကစားကွက်ပြီးမဟုတ်ဘူးအတတ်နဲ့အတွင်းနဲ့ဘဝနဲ့ရည်ပြီးနှစ်ပေါင်းရာတဲ့ချီနီးပါးအနိုင်ကျပူကျင့်ဖိနှိပ်ကုတ်သွေးဆုပ်လာတဲ့ဖက်စစ်တပ်ကိုအမြင့်ဖြတ်ချီမုန်းနဲ့ပွေးပြန်ခမရိုးထင်မြင်ယူဆထားတဲ့အာနာလူနေတဲ့ပွဲမဟုတ်ဘူးဆိုတာကိုထင်မြင်ရှာရှာပြောပြလိုက်ချင်ပါရှင်ချင်းပင်နဲ့ဒီသတင်းစကားကိုပို့ပေးလိုက်ကြပါကျွန်တော်တို့ဒီကျွန်တော်တို့နိုင်ငံကျွန်တော်တို့လူမှုရဲ့အနာဂတ်ပြည်အောင်စုအတွက်ဖက်စစ်စနစ်ကိုချိန်မုံနေတာအမျိုးသားညီညွတ်ရေးအစိုးရအောက်ကတက်နေဖက်စစ်တပ်လက်အောက်ကစစ်တပ်နဲ့တိုက်နေတဲ့တစုတစ်ဖွဲ့တသိန်းတပင်းအာနာရရေးတိုက်ပွဲမဟုတ်ပါဘူး။နောက်တစ်ချိန်အနာဂတ်မြမမြေပေါ်မှာဖက်စစ်စနစ်ဆိုတာတိုင်လုံးစိုးလို့မျိုးတုံးပြတ်ကွယ်သွားရမယ်ဆိုတဲ့တန်လိုက်ချန်နေ။ဘာအကျိုးစီးပွားဘာမျော်လင့်ချက်မှမပါတဲ့ကျွန်တော်တို့မျိုးဆက်အသီးသီးကတော်လိုက်ရေးသမားတွေကဒီတပွဲမှာဘဝမကူရေမရှူစရန်နဲ့အတက်နဲ့ဘဝကိုပေးပြီးတိုက်ပွဲဝင်နေဆိုတဲ့ကြောင့်တရုတ်နိုင်ငံတော်အစိုးရထံတရုတ်နိုင်ငံသမ္မတရှီဂျင်ပင်ထံတရေစကားပေါ်လိုက်ပါစီအဲ့တော့မြောက်ပိုင်းညီနောင်၃ဘွဲ့အပါဝင်ဝါ SFPB အစရှိတဲ့
တက်တွေနဲ့နောက်ဘက်ကတမျိုးရှေ့တွေကတမျိုးပေါ်ပေါ်တယ်မင်းတမျိုးလက်သိပ်တို့တမျိုးဝင်ရောက်ပေါ်လစီကစားနေတဲ့တရုတ်ကိုအနာဂတ်အိမ်ကြီးချင်းနိုင်ငံတွေအချင်းချင်းတင့်တင့်မြတ်တာတဲ့တင့်တင့်မြတ်တာတဲ့ပူပေါင်းဆောင်ရွက်မှုတွေဆက်ဆံရေးတွေရှိစီခြင်းနဲ့ဆိုရင်တော့လက်ရှိအခြေအနေတွေကိုလက်ရှိအခြေအနေတွေကိုတရုတ်နိုင်ငံမှာတရုတ်နိုင်ငံအစိုးရမှရပ်တန့်ကရှင်းလာမဟုတ်ရင်တရုတ်နိုင်ငံနဲ့မြန်မာနိုင်ငံဆိုတဲ့ခေါင်းစဉ်အောက်ကတည်ရှိနေတော့မြန်မာပြည်သူလူထုတွေဟာတရုတ်နိုင်ငံအပေါ်ကိုအယိုးဆွဲအောင်အသေးတွေကမုန်တီးမှုတွေနဲ့ဆက်ဆံခံရတဲ့အခြေအနေကြီးကိုကြောက်သွားပါလိမ့်။ဒါစေတနာနဲ့သတိပေးခြင်းမှတ်ပါ။ကမ္ဘာအင်အားကြီးပါလေဆိုတဲ့ဉာဏ်ပညာအမျိုးမြင်ရှိပါလေဆိုတဲ့တရုတ်နိုင်ငံတော်ကြီးဉာဏ်ပညာရှိရှိစင်ကြင်ဆောင်ရွက်နိုင်လိမ့်မယ်လို့ကျွန်တော်တို့ယူဆပါတယ်။ဒုတိယအချက်အနေနဲ့စီဝိစုံနဲ့ကာလိုစီဝေးခေါ်တဲ့ယာယီသမရတုံးကြီးရတဲ့မလာတကောင်ဒီကနေ့၆လတတန်းထိုးပါရှင်းရှင်းပြောရရင်တော့ကိုကိုကိုယာယီသမရဆိုတဲ့ဒစိတ်တုံးကိုဇပွဲပေါ်မှာတစ်ခုတင်နေနောက်တစ်ခုကကာဝေးဦးစည်းချုပ်ဆိုတဲ့တစိတ်ကိုတစ်ခုတင်နေစိဝစ်စုံဝီပီကာလုံခေါ်၆လတတန်းတူဒီအခြေအနေကိုမင်းအောင်လည်းဟာဆောင်ရွက်လိုက်ပါဒီကနေ့ကာလုံစိဝစ်ခေါ်ပြီးတော့ဒီနေရာမှာထူးခြားတဲ့နှစ်ချက်ကတစ်ချက်ဒီမင်းအောင်လည်းကစိဝစ်စုံဝီပီတက်ခဲ့တယ်လို့ဟိုတည်းကဒင်းသာရှင်းလင်းပွဲလာရှုံးနဲ့ပတ်သက်တဲ့ဒင်းသာရှင်းလင်းပွဲမှာစုံမင်းတို့ကလည်းစိဝစ်စုံနဲ့ဒင်းသာရှင်းအောင်ပြေးဒါကြောင့်မို့တပြိုင်တည်းမှာလေကျွန်တော်တို့သမဝေယမခိစနစ်ကိုပြန်လဲအကောင့်တဲ့ဖော်မယ်ဆိုပြီးကာလောင်စည်းဝေးခေါ်ခြင်းအထိမ့်မှန်းနဲ့သမဆိုင်900ကိုမင်းအောင်လိုက်သားအောင်ပြည့်ဆိုတိုက်ပတ်မရှိလေလံရရှိသွားကြောင်းလည်းသိရပါတယ်ထပ်ပြီးတော့သူကိုယ်သူတုံးကြီးရမလာဟုတ်လားတင်နေတာကဘာကြီးကကြည့်ကြည့်ပြီးတော့အယူတကောင်ဒီတိုင်းကြီးမှာလှုပ်ချင်တိုင်းလှုပ်နေတာအဖတ်မစင်နိုင်တော့လောက်အောင်ညီမပြည်သူတွေကမညံဘူးဆိုတာကိုကျွန်တော်တို့တတ်သိပြကြရအောင်ယူလာမှာယူယူယူလာမဟုတ်ဘူးဗျသမင်းလို့ဟင်းလို့ယူပြီးလွတ်တော်မှာတော့သူကစကားပြောဦးမလဲဆိုတဲ့တရင်များဖတ်ပေါ်လာပြီးဗျာလွတ်တော်မှာဘယ်ရွေးကောက်ခံကိုယ်စလေရှိလို့စကားပြောအောင်လွတ်တော်ဆိုတာကောရှိသေးရဲ့လားနောက်တော့ရှိဖွဲ့စည်းမှုအခြေခံဥပဒေဆိုတာကိုခေါင်းစဉ်တက်ယုံကလွဲလို့ချိုးဖောက်ချင်တိုင်းချိုးဖောက်လှုပ်ချင်တိုင်းလှုပ်နေတဲ့အာနာသုံးရလုံးကင်ပြီးအာနာယူနေတဲ့မင်းအောင်လိုက်မိသားစုတစုအကျိုးစီးပွားအတွက်နဲ့လက်ရှိရမခါဟာတေပန်းပွင့်ဒီလောက်မိုက်တဲ့កောင်ကြီးတေပန်းပွင့်ကိုကျွင်းကိုတူပြီးခုံချလိုက်ပါတစဲတစဲကောင်ဆစ်စင်ကြီးပထမလိုင်းကစပြီးယနေ့အချိန်ထိမလာဖတ်စစ်တက်ကစစ်တီမိသားစုဝင်ပေါင်း9000ကျော်လက်နက်6ညခံခဲ့လက်ရှိစစ်တိုင်းဌာနချုပ်ဒီခုပြည်နယ်အရှိမြောက်တိုင်းစစ်ဌာနချုပ်အလူအလဲခုကံရပါနောက်တဲ့အဓိကထိတ်အသွင်းပြောကြားချက်ကရခိုင်သားကြီးလူတာလီဇော့ပါလို့နှုတ်ဆက်ရင်မောင်းတော့ကိုမြို့သိမ်းတိုက်ပွဲဆင်နွှဲနိုင်မှုအတွက်နခခငါ့ကိုမနစ်ညတနာရီတည်းကမိုးရေရေထဲမှာပြင်းပြင်းထန်ထန်ထိုးစစ်ဆင်နေတယ်ရခိုင်သားကြီးလူရဲ့အရတ်တော်ရဲ့ဇွဲတက်တိနဲ့ညံ့ရင်မဟာဗျူဟာအတွန်းအဆုတ်မျိုးတွေကိုတင်းသွားလားထိန်းသွားလားကစားသွားလားဒါရီယာအင်မတန်အတူယူစီယာကောင်းတဲ့ကိစ္စဖြစ်ပြီးရခိုင်တပ်တော်အာရခတပ်တော်ကိုသာဒီနေရာကနေ
Nui u to le ye kai pi ne tai dai kwe ko chan chin na khou yu swa pyo cha lo ma le la ban phop bi la ban khat bi o jwa jwa in ne a ne wan yan a pe cha lo no mani nya ta nai ye ka pyin pyin tan tan tho si sin ni de maung do myo tai dai kwe twa na kha kha nga lo ma cha gi tai pai ya shi me lo yong chi tha bi da le phit de lo จะคั่นตัดต่ออีอูจะคั่นตัดต่ออารคตัดต่ออีเยเสยตวนตติโกกုံปุบาระโซเรสะเดดะดิสารีอัสสะมะเปตินบีกုံปุบีจาสิกขุนอาหาตาตอเลขุ่ยลั่นเลจุยบาปิรุณะลุงนามะโกซายินเลตาตาเลขุ่ยลั่นเลจุยบาปิรุณะลุงนาเรยอตอลันยิตัดตวยสีมาชิเดอะจองนีลันบ้องโซเมปะตาทายามาผิดบา ဒီကနေ့ဆိုရင်လာရှိုးလေရင်ဝင်းကိုအမန်ဒီတက်ကတင်းစီရရှိသွားပါတဖက်မှာလဲဟိုင်းကင်းသဘောတူညီချက်ဟိုင်းငယ်စာချုပ်ပြန်လုပ်မယ်ဆိုတဲ့လေသင်ပြစ်ပြီးစကစကစိတ်ကောက်တော်မူပြီးမတက်ပါဘူးလေမတက်လဲနေဖို့တက်လဲဘာမှမထူဘူးကျွန်တော်ပြောမယ်နော်တစ်ဆယ်နှစ်ဆက်ကိုဒုတိယလိုင်းဟာမန္တလေးကိုတင်းပြီးဗမာပြည်အထက်ပိုင်းတစ်ခုလုံးကို အမှန်စစ်စစ်တွေညောင်းခုနှစ်ခုအပိတိတ်ပါဒါကြောင့်တုံးတက်ချက်တယ်ကျွန်တော်ခေါ်ပေးမယ်မြန်မာပြည်အထက်ပိုင်းတစ်ခုလုံးကို KIA MNDA TNLA AA NDAA UWSA အစရှိတဲ့ခုနှစ်ဖွဲ့မန္တလေးကစမြန်မာပြည်အထက်ပိုင်းတစ်ခုလုံးတင်းယူသွားပါလိမ့်ရခိုင်ကဲယူရန်ကတော့အစ်စ်ပေါ့ မိုးမိတ်တိုက်ပွဲကြီးကအမှန်ခံပါပဲမိုးကပြူပါကိုထိုးနေပြီးတော့မိုးမိတ်ကတော့တော်တော်များများရရှိထားပါကေအိုဖိုးစစ်နေ့လေကတော့ကျွန်တော်စကိုင်းအကြောင်းပြောပြီးပြီဗျမကွေးကတော့စစ်ပြင်းနေပြီစကိုင်းကတော့ငါရေးပေါ်ပြီးငါညီကိုရီငါတို့အညာသားကြီးတွေကိုကျွန်တော်တို့နည်းနည်းတော့ဝိုင်းပြီးထိန်းချောင်းကြရအောင်လို့ကျွန်တော်ယူဆတုံးတက်ပါအဲ့တော့ ဒီကနေ့တော့6လတက်တန်းတိုးလိုက်ပြီဆိုရကြောင်းပြောပါတယ်အာနာ၃ရက်ကင်နာပြီအာနာယူပြီးလှုပ်ရှင်တိုင်းလှုပ်နေတယ်မာလာလှုပ်တမရဟာပြည်သူနှလုံးသားမှာပယ်အရာမှတရားမဟုတ်လက်လည်းမခံပါလက်ခံပြီးဖြစ်စီလက်မခံပြီးဖြစ်စီကျွန်တော်တို့ဒီနိုင်ငံရေးစစ်မြေနာစီရင်တော်လိုင်းဆိုင်ရာစစ်မြေနာဒီစစ်မြေနာနှစ်ခုလုံးကို ကျွန်တော်တို့အပါဝင်မြို့သားညီညွတ်ရေးအစိုးရအန်ယူဂျီနဲ့တကွာတပ်ဆိုင်ရာဝန်ကြီးဌာနတွေကညှက်ချေမပြတ်စောင့်ကြည့်ပြီးပေါ်စီဆိုင်ရာမူဝါဒဆိုင်ရာကောင်တာတွေတံပြန်တုံ့ပြန်တာတွေအမျိုးသားအချိုးစီးပွားကိုအခြေပြုတယ်အခြေပြုတယ်မူဝါဒနိုင်တဲ့နေရာတွေကဘာလို့ပျက်ပျက်တားတားကျင်နာရမယ့်အခြေရောက်လာပါအလဲအပြောင်းကြီးတစ်ခုဒီနှစ်မကုန်ဘူးဖြစ်လာပါတယ်ဒါကြောင့်မို့ ပြည်သူလူထုအပါဝင်တော်လိုင်းရင်အင်အားစုအပေါင်းနဲ့မြို့သားညီညွတ်ရေးအစိုးရအပေါင်းတပ်ဆိုင်ရာဝန်ကြီးဌာနအပေါင်းထပ်တော်အကြွကြပြင်ဆင်ထားကြပါတော့လို့ကျွန်တော်တိုက်တွန်းဆော်လိုက်ပါလာရှိုးရမခအလူအလဲပစိုးပြဲဒူးပွဲနေတဲ့အခြေအနေကိုကျွန်တော်တိတိကျကျပြောလိုက်ပါတယ်လက်နက်မချရင်ခံပစ်တဲ့ကောင်အရှင်မထားဘူးဆိုတဲ့စကားအတိုင်း ရှာမခမင်းအောင်လိုက်မိသားစုအကျိုးစီးပွားအတွက်ဆက်အသေးခံမယ်ဘဝပြတ်ခံမယ်ဆိုလေမင်းတို့သဘောပဲမင်းတို့စိုက်ဘူးလားမင်းတို့ရည်သိမ်းရမှာရှာမခပြီးလာပါခနာမခဆိုရင်မုံရဆစ်ဌာနချုပ်တိတ်မကြခင်အချိန်မှာတိုင်းစစ်ဌာနချုပ်ကြီးစီငါတို့တော်လိုင်းအရောက်ချီလာခဲ့တယ်ဒီနေ့ညမှာတော့ ဒီသကားတုံးတက်မှုရဲ့နောက်ဆုံးတုံးတက်ချက်အရာအာရကတက်တော်အေးဟာရခိုင်ပြည်နယ်ကြီးကိုသိမ့်ပိုက်ရရှိပြီးအာရခိုင်အောင်လံတော်ထွင်းထူနိုင်လိမ့်မယ်အခြေအားလက်လက်ကမ်းလာလို့ပါတယ်ဒါကြောင့်မို့တိုင်းပြည်တော်ကတော်လိုင်းအင်အားစုများပြည်သူလူထုများကအာရကတက်တော်အေး မောင်းတော်မြို့သိမ့်တိုက်ပွဲကိုညလုံးပေါင်းမိုးရေကြီးထဲမှာဆင်နွှဲနေမှုအတွက်လှိုက်လဲကုန်ယူစွာ
ကွန်ပျူတာလို့ပြောရင်ဒီနေ့ညဒီလောက်အားလုံးကိုကျေးဇူးတင်ပါ